ားလုံးပဲမင်္ဂလာပါသိစေချင်လို့ blog channel နေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ခုလေ့လာကြည့်ရှုရမယ့် video file လေးကတော့ရန်ကုန်မြို့တွင်းမှာရှိတဲ့လမ်းမပေါ်မှာဒရား3စင်းကိုအကွာအဝေးတိတ်မချပဲဂုံးကျော်ဒရား3စင်းတိဆောက်ထားတဲ့အကြောင်းကိုပြောပြပေးတော့မှာပဲဖြစ်ပါတယ်ကျွန်တော်ရန်ကုန်မြို့တွင်းမှာလမ်းမကြီးတစ်ခုတည်းပေါ်မှာပဲတရား3စင်းတိဆောက်ထားတဲ့လမ်းတွေဘယ်နှခုရှိတယ်လို့ထင်ပါတယ်လဲကျွန်တော်ကတော့ယခုဗီဒီယိုမှာလမ်းမကြီးတစ်ခုတည်းပေါ်မှာဘုံကျော်တရား3စင်းကိုအကွာဝေးတိတ်မချပဲတိဆောက်ထားတဲ့တရား3စင်းအကြောင်းကိုပြောပြပေးတော့မှာပဲဖြစ်ပါတယ်ကျွန်တော်တို့အတူတူလေ့လာကြည့်ရှုလိုက်ကြအောင်ဗျာဟုတ်ကဲ့ပါကျွန်တော်ယခုပြောပြပေးသွားမယ့်တရား3စင်းတိရှိရာနေရာလေးကတော့တမိုင်းမြို့ကောင်းသားမှာပဲဖြစ်ပါတယ်ကျွန်တော်ယခုလက်ရှိမောင်းနေနေတဲ့လမ်းမကြီးကတော့တမိုင်းဘူတာယုံလမ်းမကြီးပဲဖြစ်ပါတယ်ကျွန်တော်လက်ရှိတက်သွားတဲ့ဂုံးကျော်တရားကတော့တမိုင်းဂုံးကျော်တရားပဲဖြစ်ပါတယ်ကျွန်တော်ဒီတမိုင်းဂုံးကျော်တရားဟာဆိုလို့ရှိရင်ဒီတရားရဲ့အောက်မှာဗဟိုလမ်းနဲ့ရန်ကုန်နဲ့ပြေးဆွဲလျက်ရှိတဲ့မြေထားတန်လန်းကိုဖြတ်ကျော်တိဆောက်ထားတဲ့တရားတစ်စင်းလည်းဖြစ်ပါတယ်ကျွန်တော်ဒီတရားရဲ့ညာဘက်ချမ်းမှာရှိတဲ့နေရာတွေကတော့တမိုင်းမြို့ဟောင်းရက်ကွက်နဲ့ကျွန်တော်တို့တမိုင်းဈေးရှိမယ်တမိုင်းဈေးဘူတာရှိပါတယ်ဒီတမိုင်းဂုံးကျော်တရားပေါ်မှာဆိုလို့ရှိရင်ဘေးပင်ညာမှာလူသွားလမ်းပါရှိပါတယ်ဟုတ်ကဲ့ပါကျွန်တော်တို့ဒီနေရာလေးကတော့မိုးတက်ထန်စွာရွာသွန်းတဲ့အခါကျလို့ရှိရင်ရေကြီးရေရှမ်းမှုဖြစ်တတ်တဲ့နေရာလေးပဲဖြစ်ပါတယ်ကျွန်တော်ယခုလက်ရှိမောင်းနေသွားတဲ့ဂုံးကျော်တရားကြီးကတော့ဘရင်တော်ဂုံးကျော်တရားကြီးပဲဖြစ်ပါတယ်ကျွန်တော်ဒီဘရင်တော်ဂုံးကျော်တရားကြီးကဆိုလို့ရှိရင်တမိုင်းဘူတာယုံလမ်းနဲ့ဘေးပင်ညာဘက်ချမ်းကဘရင်တော်လမ်းမကြီးကိုဖြတ်ကျော်တိဆောက်ထားတဲ့ဂုံးကျော်တရားကြီးပဲဖြစ်ပါတယ်ကျွန်တော်တို့ဒီဘရင်တော်ဂုံးကျော်တရားကြီးကိုတိဆောက်ရခြင်းရည်ရွယ်ချက်ကတော့ဒီဘရင်တော်လမ်းစုံဘရင်တော်မီးပွိုင်ရဲ့ရင်ကျော်ပိတ်ဆို့မှုကိုဖြေလျှော့ဖို့အတွက်တိဆောက်လိုက်ရခြင်းဖြစ်ပါတယ်ကျွန်တော်ဒီဘရင်တော်ဂုံးကျော်တရားကြီးဟာဆိုလို့ရှင်ရန်ကုန်တမြို့နယ်လုံးမှာအထူးခြားဆုံးဂုံးကျော်တရားတစ်စင်းလည်းဖြစ်ပါတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီလက်ရှိကျွန်တော်သွားနေတဲ့ဘရင်တော်ဂုံးကျော်တရားရဲ့အောက်မှာဘရင်တော်ဂုံးကျော်တရားတစ်ခုရှိပါသေးတယ်။အဲ့ဒီဘရင်တော်ဂုံးကျော်တရားပေါ်မှာတစ်စင်းထပ်ပြီးတော့ကျွန်တော်လက်ရှိသွားနေတဲ့ဂုံးကျော်တရားကြီးကိုတိဆောက်ထားတာပဲဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ဂုံးကျော်တရားဆင့်ပြီးစောက်ထားတဲ့နေရာဆိုလို့ရှင်ရန်ကုန်တမြို့နယ်လုံးမှာဒီဘရင်တော်လမ်းစုံမှာပဲရှိနေတာဖြစ်ပါတယ်။ကျွန်တော်တို့ဒီဘရင်တော်ဂုံးကျော်တရားကြီးကတော့မော်တော်ကားတွေပဲသွားလာဖို့တိဆောက်ထားတာဖြစ်ပါတယ်။ဒီဂုံးကျော်တရားကြီးပေါ်မှာလူတွေလမ်းလျှောက်လို့လည်းမရသလိုစပိန်စီးခွင်ဆိုင်ကယ်စီးနှင်းခွင်လည်းမရှိပါဘူကျွန်တော်ခုဆင်းလာတဲ့ဘရင်တော်ဂုံးကျော်တရားကြီးရဲ့ညာဘက်ချမ်းမှာရှိတဲ့မြေနေရာကြီးဟာဆိုလို့ရှိရင်ဘရင်တော်ကုံတင်ရင်ရက်နာစကန်းနဲ့ဘရင်တော်ပွဲယုံဝင်းကြီးပဲဖြစ်ပါတယ်။အဲ့ဒီဘရင်တော်ပွဲယုံကြီးထဲမှာဒါဆန်ပွဲယုံတွေငရုတ်ပွဲယုံတွေအာလူကျက်သွန်စသဖြင့်ပေါ့နော်ဝဲဥရောင်းချတဲ့ပွဲယုံပေါင်းများစွာဟာဒီဘရင်တော်ဝင်းထဲမှာတည်ရှိနေတာပဲဖြစ်ပါတယ်။ကျွန်တော်နောက်ထပ်ကြည့်ရှုလေ့လာမယ့်တရားစင်းကတော့ရန်ကုန်မြို့နဲ့လှိုင်တရာမြို့နယ်ကိုဆက်သွယ်ချိတ်ဆက်ပေးထားတဲ့လှိုင်မြစ်ပေါ်ကနေဖြတ်တန်းတည်ဆောက်ထားတဲ့ဘရင်တော်တရားအမှတ်1ပဲဖြစ်ပါတယ်ကျွန်တော်ရှေ့ဗီဒီယိုမှာရန်ကုန်မြို့နဲ့လှိုင်တရာမြို့နယ်ကိုဆက်သွယ်ချိတ်ဆက်ပေးထားတဲ့ဒရားလေးစင်းအကြောင်းကိုကျွန်တော်ပြောပြပေးခဲ့ပြီပဲဖြစ်ပါတယ်အဲ့တော့ယခုဗီဒီယိုပဲကြည့်ရှုလိုက်ရတဲ့သူတွေကကျွန်တော်ရဲ့ YouTube Channel ကိုဝင်ပြီးတော့လှိုင်တရာမြို့နယ်နဲ့ရန်ကုန်မြို့ကိုဆက်သွယ်ချိတ်ဆက်ပေးထားတဲ့ဒရားလေးစင်းအကြောင်းကိုဝင်ရောက်ကြည့်ရှုလေ့လာလို့လည်းရပါတယ်ယခုဗီဒီယိုရဲ့အောက်မှာလင့်လေးချပေးထားမယ်နော်ကျွန်တော်တို့ဒီဘရင်တော်တရားအမှတ်1မှာလည်း
ဒီတရားရဲ့ဘေးဘက်ညာဘက်ချမ်းမှာလူသွားလို့ရတယ်ကျွန်တော်စပိန်စီးလို့ရတယ်လမ်းကြောလေးတစ်ခုကိုလည်းထည့်သွင်းတိဆောက်ပေးထားတာပဲဖြစ်ပါတယ်ကျွန်တော်ဒီဘင်းအောင်တရာအမှတ်နှစ်ဟာဆိုလို့ရှိရင်လေဘင်းအောင်တရာအမှတ်တရဲ့ရေချောပိတ်ဆို့မှုကိုဖြေလျှော့ဖို့အတွက်တိဆောက်ထားတဲ့တရာတစ်စင်းလေးဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်တို့ကအခုဆိုလို့ရှိရင်တော့ဘင်းအောင်တရာအမှတ်နှစ်ကနေပြီးရောနိုင်တာမြို့နယ်ပတ်ချံကိုရောက်ရှိသွားခဲ့ပြီဖြစ်ပါတယ်ရှင်းမှတွေ့မြင်ခဲ့ရတဲ့တရာ၃စင်းကတော့ဤဘက်မှာရပ်ကူးထားတဲ့တရာ၃စင်းမြင်ဝဲမဲ့ဖြစ်ပါတယ်ကျွန်တော်အခုဆက်လက်ပြီးတော့လေ့လာကြည့်ရှုရမယ်တရာ၃စင်းကိုတော့ညပိုင်းမှာရပ်ကူးပြီးထားပဲဖြစ်ပါတယ်အဲ့တော့ကျွန်တော်အခုဒီဘင်းအောင်တရာအမှတ်တင်နဲ့ဘင်းအောင်ဘုံကြော်တရာတမိုင်းဘုံကြော်တရာဘက်ကိုကျွန်တော်ဖြတ်သွားတဲ့အချိန်ကတော့10နိုင်ဝန်းကျင်လောက်ဖြစ်ပါတယ ဆိုရင်တော့လိုင်းမြစ်ကူးတရာဘင်းအောင်တရာအမှတ်နှစ်ကနေပြီးတော့ဆင်းသွားခဲ့ပြီပဲဖြစ်ပါတယ်။နောက်ထပ်ဘင်းအောင်ဂုံကြော်တရာဘော်ကိုစတင်ပြီးတော့တက်ရောက်တော့မှလည်းဖြစ်ပါတယ်။အခုဆိုရင်တော့ဘင်းအောင်ဂုံကြော်တရာဘော်ကိုရောက်ရှိသွားခဲ့ပြီပဲဖြစ်ပါတယ ကျွန်တော်နေဘက်တွေမှာဒီဘရင်အောင်ဂုံတရာဘုရားနေပြီးတော့ဆင်းတဲ့အခါမှာရန်ကုန်မြို့ရဲ့တပတဲ့မြင်ကွင်းကိုတွေ့မြင်ရမှာဖြစ်ပါတယ်အခုစင်တော့ကျွန်တော်ကဘင်းအောင်ဂုံကြော်တရာဘောကနေပြီးတော့ပြန်လဲဆင်းခဲ့ပြီပဲဖြစ်ပါတယ်အခုဆိုရင်တော့နောက်ထပ်တမိုင်းဂုံကြော်တရာကိုပြန်လဲတက်နေပြီပဲဖြစ်ပါတယ်ကျွန်တော်အခုဗီဒီယိုနှစ်ပုဒ်ရိုက်ပြပေးခဲ့တဲ့အချိန်တွေကတော့ကျွန်တော်နေ့လယ်ပိုင်းမှာရန်ကုန်မြို့ကနေပြီးတော့လိုင်းသာဘက်ချမ်းကိုသွားတဲ့မြင်ကွင်းလေးကိုရိုက်ပြထားတာဖြစ်ပြီးတော့ကျွန်တော်အခုဗီဒီယိုလေးကတော့လိုင်းသာရမြို့လေးကနေပြီးတော့ရန်ကုန်မြို့နယ်ဘက်ကိုပြန်လဲမောင်းနှင်လာတဲ့မြင်ကွင်းလေးကိုရိုက်ပြထားတာပဲဖြစ်ပါတယ်ကျွန်တော်အခုသွားရောက်ခဲ့တဲ့
တမိုင်းဂုံကြော်တရာဘင်းအောင်ဂုံကြော်တရာနဲ့ဘင်းအောင်တရာအမှတ်1နဲ့ပတ်သက်ပြီးတော့တည်ထားတဲ့အကြောင်းအရာလေးတွေဒါထူးဆန်းတဲ့ထူးခြားတဲ့အကြောင်းအရာလေးတွေရှိလို့ရှိရင်လည်းကွန်မန့်မှာဝင်ရောက်ရေးသားမျှဝေပေးခဲ့ဖို့တောင်းဆိုပါတယ်ဗျာ။ကျွန်တော်ခုမောင်းနေနေတဲ့လမ်းကတော့တမိုင်းဘူတာယုံလမ်းပဲဖြစ်ပါတယ်။ကျွန်တော်တို့ဒီသမိုင်းဘူတာယုံလမ်းနဲ့သမိုင်းလမ်းစုံနာတဝိုင်းမှာဆိုလို့ရှင်နေဘက်ကောညဘက်ဒီမှာပါစားတော့ဆိုင်တွေပေါများပါတယ်သမိုင်းလမ်းစုံဆိုတဲ့နေရာဝန်းကျင်တစ်ခုဟာလည်းရန်ကုန်မြို့ရဲ့အထင်ကရနေရာယူတဲ့ကတစ်ခုအပါဝင်ပဲဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်လည်းအတူတူလမ်းမိုက်တစ်ခုတည်းပေါ်မှာတရား3စင်းကိုအကွာအဝေးမချပဲတိဆောက်ထားတဲ့တရား3စင်းအကြောင်းလေးလာကြည့်ရှုပေးခဲ့တဲ့အတွက်အားလုံးကိုကျေးဇူးတူပဲတင်ရှိပါရခင်ဗျာယခုမြင်တွေ့နေရတဲ့မီးပွိုင်းကတော့တမိုင်းဘူတာယုံလမ်းအင်းစိန်လမ်းနဲ့ကြက်ဝမ်းဖျားလမ်းစုံရတမိုင်းလမ်းစုံမီးပွိုင်းပဲဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ရဲ့ယခုဗီဒီယိုလေးကိုဒီမှာပဲရှင်းအောင်ပြပါဗျာအားလုံးစိတ်ချမ်းသာခြင်းကိုယ်ဤချမ်းသာခြင်းနဲ့ပြည့်စုံပြီးတော့လောကန်ဆောင်ရွက်တမယအရာအားလုံးအဆင်ပြေအောင်မြင်ကြပါလိမ့်ဗျာ